I need a love. Limeme Boy Tinte F11 Pro Oppo မောင်ပြင်းနဲ့ပေါင်မြို့နယ်ရင်းငိမ်မြောက်ကျေးရွာအုပ်စုတပြူချောင်းကျေးရွာမှာမလ24ရက်နေ့မနက်ပိုင်းကရဟန်းခံရှင်ပြုအလှူပွဲတစ်ခုမှာရှင်လောင်းလှဲ့မဲ့စင်တကောင်ကလန့်ပြီးလူတွေကိုအနေရပြုခဲ့တာကြောင့်6နှစ်အရွယ်ကလေးငယ်တဦးသေဆုံးပြီးစင်ဦးစီးအပါအဝင်3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ဖြစ်စင်မှာတပြူချောင်းကျေးရွာမှာနေထိုင်တဲ့ဦးစင်ရော်ရဲ့နေအိမ်ကရဟန်းခံရှင်ပြုအလူမန်တက်အတွင်ရှင်လောင်းလှဲ့လည်းမဲ့စင်မော်ကနေပြီးရွှေမိုးငွေမိုးတွေကျင်းချခဲ့ရာဝင်ရောက်လူကြတဲ့လူတွေကြောင့်စင်ဟာလှမ်းပြီးမန်တက်အတွင်မှာရှိတဲ့လူတွေကိုအစွင်နဲ့ထိုးတာစင်နမောင်းနဲ့လွှဲရန်တာစသဖြင့်အနေရပြုခဲ့တာဖြစ်ပါတယ်အဲ့လိုအနေရပြုခဲ့တဲ့အတွက်အသက်6နှစ်အရွယ်နဲ့7နှစ်အရွယ်ယောက်ျားလေးကလေးငယ်2ဦးမှာစင်အစွင်နဲ့ထိုးတာခံရပြီးအသက်7နှစ်အရွယ်မိန်းကလေးတဦးဟာလည်းစင်နမောင်းနဲ့ရမ်းလိုက်တဲ့အတွက်မန်တက်တိုင်းနဲ့စောင့်မိကဦးကောင်းမှာထရန်ရရှိခဲ့ပြီးစင်ဦးစီးဖြစ်သူဟာလည်းစင်မော်ကပြုတ်ကြကစင်ခြေထောက်နဲ့အနှင်းခံရတဲ့အတွက်ခြေတလုံးကျိုးဒဏ်ရာတွေရရှိခဲ့တယ်လို့သိရပါဗျ။ဒဏ်ရာရရှိသူတွေအနက်ယောက်ျားလေးကလေးငယ်2ဦးဟာဒဏ်ရာပြင်းထန်တဲ့အတွက်ရန်ကုန်ကိုတင်ပို့ကူတာခဲ့ရာဒီကနေ့မနက်မှာ6နှစ်အရွယ်ကလေးငယ်ဟာသေဆုံးခဲ့တယ်လို့ရင်းငိမ်မြောက်ကျေးရွာအုပ်ချုပ်ရေးမှူးဦးထွန်းမြင့်ရဲ့ပြောကြားမှုအရသိရပါဗျ။မော်ဆင်ရတယ်။ဆရာကသူစိတ်ဖောက်ပြီးဖြစ်သွားတာပဲ။ဟုတ်ကဲ့။ဒီစမောကမချင်းနေတော့မှဆရာစိတ်ဖောက်ပြီးတော့ဖြစ်သွားတဲ့နေသားရှိတယ်ကွာ။ဆရာတကားမတူဘူးဖြစ်ဘူးပြောတယ်။အဲတချို့ပြောတာဖြစ်ဘူးတယ်လို့ဆိုတယ်။အဲ့ဒါမျိုးရှိတယ်။ဆင်ပိုင်ဆရာပါဝင်လေးဘူးကွာ။ဟိုကလေးအငယ်ဆုံးက6နှစ်သားဆောင်းဝါတို့ရောင်စိတ်ဦးမှာရောင်စိတ်ဦးမှာတဝူးရှိတယ်ပဲ။တထောက်စိတ်ဦးမှာနှစ်ဦးရှိတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးစင်ဦးစီးဖြစ်သူကိုရာစသက်ကြီးဥပဒေပုံမှ289မြင်းဆောင်304ကာကြီးနဲ့ပေါင်မျိုးမရဲစခန်းမှာအမှုဖွင့်အရေးယူထားတယ်လို့သိရပါဗျ။